จงน้องจงเกแล้วเคยเนี่ยถ้าผิดไปอ่ะเคยเนี่ยส่วนนี้เราต้องมาดิအားလုံးပဲမင်္ဂလာပါဆိုင်မောင်မောင် personal blogger နေကျူစွာရဲ့ကျွန်တော်နာမည်ဆိုင်မောင်မောင်ပါလေမောင်မေဟောင်းတယောက်ဖြစ်ပါတယ်ဒီနေ့ video လေးမှာဆိုရင်ကျွန်တော်အင်္ဂလိပ်စာနဲ့ပတ်သက်ပြီး sharing လုပ်ပေးပါမယ် above ရဲ့အကြောင်းအရာလေး sharing လုပ်ပေးမှာဖြစ်ပါတယ်ခင်ဗျာလုံးစံအတိုင်းဒီအကြောင်းအရာလေးမျိုးပြပြခင်မှာကျွန်တော်ရဲ့ Facebook page ကို like လုပ်ထားပြကျွန်တော်ရဲ့ YouTube channel ကို subscribe လုပ်ပေးထားပြတောင်းဆိုပါတယ်ခင်ဗျာကျွန်တော်အင်္ဂလိပ်စာသင်တန်းလေးကိုဖွင့်ထားရဆိုပေမဲ့လေအင်္ဂလိပ်စာနဲ့ပတ်သက်ပြီး sharing လုပ်ပြရရှားပါတယ်လေမောင်နဲ့ပတ်သက်တဲ့အကြောင်းအရာဒီ page လေးမှာတော့ကျွန်တော်လေမောင်နဲ့ပတ်သက်တဲ့အကြောင်းအရာတွေ sharing လုပ်ပြရများပါတယ်ခင်ဗျာဒီတော့အင်္ဂလိပ်စာတွေကကျွန်တော်တို့အသုံးပြုလို့ကောင်းမဲ့ above လေးအကြောင်းအရာကို sharing လုပ်ပေးပါမယ်။ above ကကျွန်တော်တို့သိတဲ့အတိုင်းပဲမြန်မာလိုစွာနေဆုံးနဲ့ English လို ly နဲ့ဆုံးနဲ့ဒါကတော့ကျွန်တော်ငယ်လေးတည်းကြားပူးရပေါ့နော်။ above တရားအကြမ်းမင်းအဖြစ်ကျွန်တော်က buff ရဲ့အနောက်မှာလိုက်ကြတယ်။ buff ရဲ့အနောက်မှာလိုက်ပြီးတော့တုံးကြရတယ်။ဒီခါတည်းရံမှာတော့ကျွန်တော်တို့ above for frequency above ဒီမှာကျွန်တော်အများကြီးပဲရှိတယ် type တွေခွဲမယ်ဆိုရင် above for place တွေရှိတယ် above for frequency တွေ above for duration တွေအများကြီးပဲရှိတယ်ပေါ့နော်။အဲ့တော့ဒီမှာတော့ above for frequency တွေဆိုရင်တော့ subject နဲ့ verb ကြားမှာလိုက်တယ် verb က verb to be ဖြစ်နေရဆိုရင်တော့ subject verb to be ရဲ့နောက်မှာ above လိုက်ပါတယ်ဒါအကျဉ်းများဖြင့်ရှင်းပြပေးရပါအဲ့တော့ဒီနေ့ above ဒီထဲမှာ above for frequency ဆိုရက်ချိန်ညုံးတွေကိုပြရတဲ့ above ဒီအကြောင်းကိုကျွန်တော်ပြောပြပေးပါမယ်သူကတော့ above for frequency ကတခြား above တွေနဲ့မတူ subject နဲ့ verb ကြားမှာလိုက်တယ်အဲ့တော့ I sometimes go to school ဒါမှမဟုတ် I နဲ့go เนี่ยจ้าได้มา sometimes like I sometimes go to school เนาะအဲ့တော့ကျွန်တော်က buff က buff to be ဖြစ်နေရယ်ဆိုရင်တော့ကျွန်တော်က buff to be ရဲ့အနောက်မှာလိုက်ပါတယ်ဒီနေ့ above for frequency တွေကကျွန်တော်6လုံး sharing လုပ်ပြပါမယ်ပထမတစ်ခုက always ပါ always ကတော့အားလုံးသိပြီသားအမြဲတမ်းပေါ့เนาะအဲ့တော့ကျွန်တော်ကအမြဲတမ်း 100% ပေါ့เนาะ 100% percent เนี่ยပါကျွန်တော်ပြောပြပြပါမယ် 100% ကျွန်တော်ကအမြဲတမ်းလုပ်နေရယ်ဆိုရင် alwaysly ထည့်သုံးပြပါ I always drink a cup of coffeein the morning I'm in a can ဆိုရင် coffee တစ်ခွက်တောက်တယ်။နေ့တိုင်းတောက်တာအမြဲတမ်းတောက်လို့တောက်တာရှိရဆိုရင် always သုံးလို့ရပါတယ်။နောက်တစ်ခုက usually ပါ။ usually ကအကျဉ်းများပြပြမယ်ဆိုရင် always လောက်တော့အမြဲတမ်းတော့မဟုတ်ပါနဲ့။ 90 ရာခိုင်နှုန်းလောက်တော့ရှိပါတယ်။ဒါကကျွန်တော်ကနေ့စဉ်လုပ်နေတဲ့အကြောင်းအရာတွေကျွန်တော်ရဲ့ daily routine တွေပြောတဲ့အခါမှာဆိုရင်သုံးတယ်။ထုံးစံအတိုင်းလို့ကျွန်တော်ပြောလို့ရတယ်။ I usually get up early in the morning. I'm in a can ဆိုရင်စောစောထားလို့ရှိတယ်။အဲ့တော့ထုံးစံအတိုင်းဒါကကိုယ့်ရဲ့ထုံးစံလို့ဖြစ်နေပြီ။နေ့တိုင်းစောစောထားလို့ရှိတယ်။ဒါနေ့စဉ်လုပ်နေတဲ့အကြောင်းအရာဆိုကျွန်တော်က usually ထည့်ပြောတာပို့ပြီးတော့ကောင်းပါတယ်။နံပါတ်3အနေနဲ့ဆိုကျွန်တော်က often မှာ often ကကျွန်တော်မကြာခဏပေါ့နော်။အစားအဝါလို့ကျွန်တော် always တို့ usually တို့လို့အများနဲ့လုပ်နေရတာမဟုတ်ပေမဲ့ often မကြာခဏဆိုတော့သူလဲချိန်နှုန်းတော့များတာပေါ့နော်။အဲ့တော့ရာခိုင်နှုန်းနဲ့ပြောမယ်ဆိုရင်90ရာခိုင်နှုန်းလောက်တော့ကျွန်တော်ရှိပါတယ်။ I often listen to music. While walking.အလုံးလုံးနေစမှာသူဒီမကြာခဏတချင်းနားထောင်လေးရှိရပါတော့။ often မကြာခဏအမြဲတမ်းတော့နားမထောင်ဘူးမကြာခဏတော့နားထောင်လေးရှိပါတယ်။နောက်တစ်ခုအနေနဲ့ဆိုကျွန်တော် sometimes ပေါ့နော် sometimes ဆိုတော့တခါတည်းရန်သူကတော့တခါတည်းရန်ဖြစ်တဲ့အတွက် often မကြာခဏဆိုတော့သူကတော့အချိန်ယူအတွက်များတာပေါ့နော်။ sometimes ကတော့တခါတည်းရန်ဖြစ်တဲ့အတွက်50-50ပေါ့နော်။တချို့အချိန်တွေမှာလုပ်တယ်တချို့အချိန်တွေမှာတော့မလုပ်ဘူးပေါ့နော်။ I sometimes play tennis on the weekend. weekend မှာဆိုရင်ငါtennis ကစားလေးရှိတယ်တခါတည်းရံမှာ tennis တော့ကစားရတယ်ပေါ့နော် weekend တိုင်းမှာအမြဲတမ်းသွားနေရတော့မဟုတ်ဘူးတခါတည်းရံမှာသွားချင်လဲသွားတယ်သွားချင်မှလည်းသွားတယ်ပေါ့တခါတည်းရံတော့သွားလေးရှိပါတယ်နောက်တစ် number 5နေလဲဆိုရင် occasionally ပါ occasionally ကတော့ကျွန်တော်က30ရာခိုင်နှုန်းလောက်တော့ရှိမယ်သူကတော့ရံဖန်ရံခါတော့အခါအားလျော်စွာတော့အဲဒါမျိုးကြီးကျွန်တော်ဘာသာပြန်လို့ရတယ်ပေါ့နော် I occasionally eat junk food ပေါ့နော်အဲ့တော့ရံဖန်ရံခါမှာကျွန်တော်အမြဲစားနေရတာမဟုတ်ဒီ junk food တွေစားလေးစားတာရှိရယ်ပေါ့နော်အဆုံးတစ်ခုနေဆိုရင် rally ပေါ့နော် rally ကတော့ကျွန်တော်ကဂျုံတော့ဂျုံကဲဆိုတော့ခဲရင်တယ်ဒါဖြစ်ဖို့ရခဲရင်တယ်ဆိုရင်ကျွန်တော်ကသုံးပါတယ်အစမ်းနေနေဆိုရင်ကျွန်တော်က 10% လောက်ပဲရှိမှာပေါ့နော် I rarely read the newspaper newspaper ဖတ်ဖို့ခဲရင်တယ်ဖတ်ခဲတယ်ပေါ့နော်အဖတ်ခဲတယ်လို့ပြောလိုက်မယ်နော်သတင်းစာဖတ်ခဲတယ်အဲအမြဲတမ်းဖတ်နေရလည်းမဟုတ်ဘူးဖတ်တော့ဖတ်တယ်ဒါပေမဲ့အရင်နေတယ်ပေါ့နော်အဲဆိုရင် rally ကိုသုံးပါတယ်နောက်တစ်ခုကတော့ sorry နောက်ဆုံးတစ်ခုလေးကျင်သေးရဲ့အဲ့ဒါဘာလဲဆိုရင် never ပါ never တော့ဘတော်မှတော်မမလို့ဆိုရင် never တော့ပါလေသူကတော့ 0% ပေါ့နော် I never skip breakfast ဟုတ်နော်မနေ့စာကိုဘယ်တော့မှ skip လို့မကြိုတော့မစားဘဲနဲ့မနေဘူးပေါ့နော်အဲ့မဲ့ဆိုရင်ကျွန်တော်တော့တော့ပါလေခင်ဗျာအဲ့တော့ကျေးဇူးများကြီးတင်ပါတယ်နောက် video မှာဆက်ပြီးတော့တွေ့ပါမယ်ခင်ဗျာ bye bye